ခုนี่แหละตึ้งมากาวมูสรเอาโหเพจมาแล้วปุ๊บนี่ตึ้งไม่ตีปิดปุ๊บบ่เนาะだใบแม้ดาอาสาลีก็ยีพี่จีนปิดได้บ่เนาะโหอาสาเองมากาวรู้ว่าหลูမျိုးนี่จำมาเองเนี่ยปะตัดไปแล้วดาตีปิดได้บ่เนาะไอ้คามาออกกันนี่มีคอมเมนต์วนยีพี่รอมาดาญาติจำมาเองด้วยอะกาลงสุตองไปจ้าได้ปริตัจีอาลงเจซุอ้ายติมาเลยลูกอะญาติတော်လေးတက်တာလာပါပြီလို့ဒါပြိတ္တကြီးအားလုံးလည်းဒါကျမကြီးကိုအတိတ်ကကိစိုက်စီချင်ပါတယ်ဒါကျမမလည်းဒါကိုလို့ချင်တဲ့အလုပ်တွေကိုမိသားစုနဲ့အတူတူပြောပြောရွှေနေနိုင်မှာပေါ့နော်အဲ့တော့ကျမကြီးလည်းကိစိုက်ပါလို့ပြောချင်ပါတယ်ရှင်အဲညီမလည်းဒီချက်မကပိုပြီးကျမကြီးကိုကိစိုက်ပြီးတော့မှအနုပညာအလုပ်တွေကိုထိတဲ့ပူတိုးစားပါမယ်လို့ပြောချင်ပါတယ်အဲဟုတ်အဲညီမကျမကြီးကဟိုတော်တော်ကိုဖြစ်သွားတယ်ပေါ့နော်ဟိုနည်းနည်းပိန်သွားမှာတော်တော်များများကြီးကိုပိန်သွားတယ်အခုဟိုမြတ်တွင်းနေဆိုလဲကြာတကယ်လုံးဝမရုပ်ဖြစ်နေပေါ့နော်အတန်ဆိုရင်လဲအခုနှာခေါင်းထဲပေါက်နေအဆိုင်ရောက်လာပါအဆိုင်ရောက်ပြီးတော့မှဟိုဆိုင်ပြုတ်ဝဲစားရတာဖြစ်တဲ့အတွက်ဒါအားပြတ်သွားတယ်ပေါ့နော်အားပြတ်သွားပြီးတော့မှဒါဒီပါယောဂါဒါဝင်လာပါနာစီချောင်းဆိုးအပီးဖြားတာပေါ့နော်အခုအဆိုင်ရတော့တက်တာသွားပါပြီဒီဖြားတာကြံနေသေးရဲ့ပေါ့ဟုတ်အဲ့ဒါကြောင့်ပိန်သွားတာပါအဲကိုရဲ့ကျမရောဘယ်လိုခူးဆိုင်မလဲဆိုတော့ဟိုအခုကတော့အဆိုင်ဈေးတွေပေါ့နော်အဆိုင်ဈေးတွေတောက်နေပါတယ်အခုနေမကောင်းဆိုတော့အဆိုင်ဈေးခဏဖြတ်ပြီးတော့မှဒါအဖျားပြောက်ဈေးလေးပြန်တောက်နေပေါ့နော်အဲဖြတ်ဆက်ပြီးတော့လဲဒါဒီထက်မကဟိုပိုးပြီးစင်ကြရတော့မှာပေါ့နော်အဆိုင်ရောင်ပြီးသွားပြီးဖြစ်ပြီးသွားပြီးဆိုတော့ကြောက်သွားပြီလေအဲ့တော့ဒါအချင်းဆက်တွေအာဒါအဲရှောင်းရတော့မှာပေါ့နော်ညီမကအခြေဆက်အရင်ကြိုက်ပါတယ်ဟိုဒါပေမဲ့အခုအဲ့လိုဖြစ်တဲ့အတွက်ဒါနည်းနည်းရှောင်းရမှာပေါ့နော်ရှောင်းရမယ်အဲဒါပြီးတော့အရင်အထက်လဲဒါဟိုဘယ်လိုပြောမလဲဟိုအသားတွေထက်ပေါ့နော်ဒီအသီးနှံတွေကိုပူစားပြီးတော့မှအဲပူစားပြီးနေဖြစ်မယ်ဒါနွားနို့တွေလည်းအရင်ရပူတော့မယ်ကိုမကြိုက်တာတွေပေါ့နော်ဒါပေမဲ့ဟိုကိုဟိုကိုကိုကိုယောဂတက်တာဖို့အတွက်ဆိုရင်တော့ဒါအကုန်လုံးစင်ကျင်ရမယ်ပေါ့ဒါပြီးရင် exercise လေးလဲဒါဝအောင်ပေါ့เนาะသူများတွေတော့ပြန်အောင် exercise ဆောက်ရပါတော့ကိုကတော့ဝအောင်ပြန်ပြီး exercise ဆောက်အောင်ပါဟုတ်